ရေးပေးမှာမဟုတ်ဘူးဒီတိုင်းရေးပေးမဟုတ်တဲ့ဟာလည်းကျွန်တော်တို့ဒီတိုင်းခွင့်ပြုနေရတယ်အများကြီးပဲလေအဲရန်ကုန်မှာဘားတွေမှာဖြော်ပြတီဆိုကြတာပဲတချင်းတွေကျွန်တော်တို့တချင်းတွေဖြော်ပြနေကြတဲ့ဘားတွေအများကြီးရှိတာပဲဟိုခွင့်ပြုချက်မတောင်းမဲနဲ့ပဲလေဆိုနေကြတာပဲလေအဲအဲ့ဒါတောင်ခွင့်ပြုရတာပဲဒီလိုလူဒါနလုပ်တဲ့ဟာဆိုရင်တော့သူတို့ဘာမှပြောနေစရာမလိုပါဘူးစီးပွားပြစ်လုပ်သွားတာဒီဟိုတောင်ကျွန်တော်တို့ကအဲဘာမှအရေးတယူဟိုပြောဆိုမနေဘူးလေအဲ့ခါကျတော့အခုလိုလူဒါနလုပ်တာမျိုးဆိုရင်တော့ကြည်ကြည်ပြူပြူပဲခွင့်ပြုကြတဲ့တည်ရည်တွေများပါတယ်ဟောဟိုလိုင်းဘဝတင်ပြီးတော့ကျွန်တော်ကြိုက်တဲ့အာကြိုက်တဲ့သင်းဆိုတာခွင့်ပြုပါတယ်တို့ပါတို့ဟိုမရေးဘူးဆိုတာလည်းဟိုဟိုဘယ်လိုကကြွားဝါသလိုလည်းဖြစ်မှာဆိုလို့ဘလောက်ပဲကောင်းတာပဲလှုပ်လှုပ်ပေါ့နော်ဟိုတခါကြီးကျတော့အဆိုးမြင်စရာရှုထောင့်လေးလည်းရှိတတ်ပါတယ်ဟိုကကောင်းတာလုပ်ပေမဲ့လည်းအာပြောခံရတာလေးလည်းရှိတတ်ပါတယ်အဲ့တော့တူးနဲ့တူးနားလည်ပြီးတော့ဟိုမေတ္တာထားပြီးတော့ဒီဖြစ်ရလေးတွေကိုအရင်ဆိုင်ဖြတ်တန်းကြပါလို့ကျွန်တော်ကလည်းအဲမေတ္တာရက်ခံပါတယ်အဲ့တော့အဲ့ဒီတည်ရည်ကလည်းဒီလိုလူပွဲလေးကိုဟိုကိုယူစွာနဲ့အပါဝင်ကြင်ကြမှာပါတီးအများစုဆန္ဒလည်းအဲ့လိုပဲရှိပါတယ်သူတို့ဟိုထုတ်မပြောကြတာပဲရှိပါတယ်ဟိုထုတ်ပြောရင်ကြတော့တဘောတော့ကို့အလူကိုကြွားတယ်လို့လည်းဖြစ်မှာလဲစိုးရသေးတာပေါ့နော်ဟုတ်ကဲ့ဒီနေ့ပွဲကတို့တို့ဒီမိတ်ဆွေတွေပေါ့နော်မိတ်ဆွေတွေကမိတ်ဆွေတွေဆိုတဲ့နေရာမှာဒီဆိုင်ရဲ့ပိုင်ရှင်ရတယ်အဲကျွန်တော်တို့ရဲ့မိတ်ဆွေပါပဲနော်သူတို့ရှိမှာကျွန်တော်လည်းအရင်တော့ကဖြိုးဖြိုးပွဲလေးတွေစီစဉ်မှုတယ်အဲနောက်တစ်ခါဒီပွဲကိုအဓိကအာစီစဉ်ကြတဲ့အဲဦးကိုလင်းတို့ကိုစိုးတီဟာတို့လည်းပေါ့နော်အဲသူတို့တွေကလည်းကျွန်တော်တို့နဲ့လုပ်ဖို့ကံပက်တွေပါပဲအဲတော့ကျွန်တော်ကတော့အဓိကပါဝင်တဲ့လူမဟုတ်ပါဘူးအဲငွေချင်းတွေမိတ်ဆွေတွေအဲကိုအသီးမိတ်ဆွေတွေလောက်ကြတဲ့ဒီအလူပွဲလေးကိုဟိုပေါ့အားပေးတဲ့အနေနဲ့ပေါ့နော်အားပေးတဲ့အနေနဲ့လာတာပါဟိုတနိုင်ငံလုံးမှာဟိုအခက်အခဲဒုက္ခတွေဟိုအများကြီးကြုံတွေ့ကြရတာပေါ့နော်ဆိုနေကြတော့ဒီအနုပညာရှင်တွေမှာလည်းတနေ့တည်းများစီရနာတွေလည်းထားကြတယ်ကုစီရနာတွေရောက်ခီရီရောက်လေးအကူညီနိုင်ဖို့လည်းကြိုးစားကြတဲ့သူတွေအများကြီးပါပဲအဲပြီးခဲ့တဲ့ဒီတော့မှလောက်ထားတဲ့ပထမပွဲမှာဆိုလည်းအဲဒီလိုပဲလူဟိုလူငယ်တွေလူကြီးတွေတိတ်တဆင်းတွေဆိုကြတယ်အဲ့လိုပဲဟိုဒီရီတွေကလည်းတနေ့တည်းများဒီရီတွေဘက်ကနေပြီးတော့အကူညီကြတာပေါ့နော်အဲအဲ့လိုပါပဲဒီနေ့ပွဲလေးဆိုလည်းဒါတင်းနေရှင်တွေတီဝိုင်းတွေတီးကြဆိုကြတယ်ဆိုပေမဲ့လည်းအဓိကဖြော်ပြရမှာလဲတီးရည်တွေတင်နေပါလေအဲ့တော့အဲ့ဒီတီးရည်တွေကလည်းဒီလိုလူပွဲလေးကိုဟိုကိုယူစွာနဲ့အပါဝင်ကျင်ကြမှာပါအဲပူပေါင်းပြီးတော့ဟောလူဒါနပြုတဲ့တဲမှာသူတို့လည်းဒစိတပိုင်းနေလဲပါဝင်ခွင့်ရတယ်ဆိုတော့ကျင်းတတ်နေကြမယ်လို့ပြောလဲပါတယ်ခလေးဘွားတို့လူငယ်ဘွားတွေတုံးကလည်းအဲဒီလိုမျိုးကြုံတွေ့ခဲ့ဘူးပါတယ်ဒါပေမဲ့အခုနောက်ပိုင်းကတော့ဟိုပူပြီးတော့ဟိုကြုံတွေ့ရတာပေါ့လေအဲ့တော့ကြုံတွေ့ရတဲ့သဘာဝဘေးအန္တရာယ်တွေအဲကြုံတွေ့ရဆိုပေမဲ့ပူပြီးတော့အရင်နဲ့ဆိုင်များလာတယ်ပေါ့နော်များလာတော့ကျွန်တော်တို့ကတော့အခုလိုမျိုးဖြစ်တဲ့အချိန်မှာကူညီတာတွေရှိတယ်လို့မျိုးဟိုဒီလိုမျိုးဖြစ်ရတဲ့ကပ်ဘေးတွေလဲအောင်လို့ဟိုပြုပြင်ပြင်ဆင်တဲ့တဲ့သဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဟိုအတွေးအမြင်လေးတွေပေါ့နော်အဲအဲ့အရာမျိုးလေးတော့ပို့ပြီးတော့တတိထားပြီးတော့ရှိနေကြပါတယ်။ဘာလို့ဒီမတိုင်ခင်တော့လည်းကျွန်တော်တို့ဒီအဟိုဒေါက်တာကိုမြင့်စောတို့ဆရာမဂျူးတို့နဲ့ပတ်သက်ပြီးတော့ဒီအဲသဘောပေါင်းရင်ထိမ့်သိရေးအဲလှုပ်ရှားမှုလေးတွေလုပ်တဲ့အခါမှာလည်းကျွန်တော်တို့အနုပညာရှင်တွေတယောက်အနေနဲ့ကျွန်တော်လည်းပါဝင်ခဲ့ရပါတယ်။ပါဝင်ခဲ့တော့အဲ့ဒီမှာတည်းကလွန်ခဲ့တဲ့10နှစ်လောက်မှာတည်းကလုပ်နေတဲ့ပွဲတွေမှာတည်းကအဲမြန်မာနိုင်ငံသဘောပေါက်ဘေးအနေနဲ့ပတ်သက်ပြီးတော့အထူးကိနိုင်ဆုံးနိုင်ငံစည်းနေတဲ့မှာပါနေတယ်ဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်အဲ့ဒါကခုနကလိုကျွန်တော်တို့ကဒီတစ်ပင်နေနေသွားတာတို့နော်တခြားသဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ထိမ့်သိမ်းဆောင်ရှောက်မဲ့ကြက်ွက်ထားလေးတွေရှိတာပေါ့နော်အဲ့တော့ကျွန်တော်တို့အခုဖြစ်ရတဲ့ကဟိုအဲ့ဒီလိုတက်ရောက်မှုတွေကြောင့်ပဲရှိတယ်လို့ထင်ပါတယ်အဲ့တော့ဖြစ်တဲ့အခုလိုအချိန်မှာဖြစ်တဲ့အဲတရားတန်ချက်တွေကိုဖူစားသလိုဒါမျိုးတွေဟိုနှောင်မဖြစ်အောင်လို့ပေါ့နော်ကာကွယ်တဲ့ကိစ္စလေးတွေလည်းဟိုအများစုရဲ့စိတ်ထဲမှာအလေးနဲ့ထားစီခြင်းနဲ့စိတ်ပြီးတော့ကျွန်တော်မှရှိပါတယ်။တီးအများစုဆန္ဒလည်းအဲ့လိုပဲရှိပါတယ်။သူတို့ဟိုထုတ်မပြောကြတာပဲရှိပါတယ်။ဟိုထုတ်ပြောရင်ကျတော့သဘောတော့ကို့အလူကို့ကြွားတယ်လို့လည်းဖြစ်မှာလဲစိုးရသေးတာပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့တွေဆိုရင်လည်းဒီလိုမျိုးပွဲတွေမှာရေးပေးမှာမဟုတ်ဘူးဒီတိုင်းရေးပေးမဟုတ်တဲ့ဟာလည်းကျွန်တော်တို့ဒီတိုင်းခွင့်ပြုနေရတာအများကြီးပဲလေ။အဲရန်ကုန်မှာဘားတွေမှာဖြော်ပြတီဆိုကြတာပဲတချင်းတွေကျွန်တော်တို့တချင်းတွေကျွေးနေကြတဲ့ဘားတွေအများကြီးရှိတာပဲဟို
ခွင့်ပြုချက်မတောင်းမဲနဲ့ပဲလဲဆိုနေကြတာလေအဲအဲ့ဒါတောင်ခွင့်ပြုရတာပဲဒီလိုအလှူဒါနလုပ်တဲ့ဟာဆိုရင်တော့သူတို့ဘာမှပြောနေစရာမလိုပါဘူးအဲ့တော့ကျွန်တော်တို့ကအဲ့ဒီမှာတည်းကအာဒီလိုတချင်းနေဖြောပြတဲ့ကိစ္စမှာစီးပွားပြစ်လုပ်သွားတာဒီကိုတောင်ကျွန်တော်တို့ကအဲဘာမှအရေးတယူပြောဆိုမနေဘူးလေအဲ့ခါကျတော့အခုလိုအလှူဒါနလုပ်တာမျိုးဆိုရင်တော့ကြီးကြီးပြည်ပြည်ပဲခွင့်ပြုကြတဲ့တည်ရည်တွေများပါတယ်ဟောဟိုလိုင်းဘဝတင်ပြီးတော့ကျွန်တော်ကြိုက်တဲ့အာကြိုက်တဲ့သင်းဆိုတာခွင့်ပြုပါတယ်တို့ပါတို့ဟိုမရေးဘူးဆိုတာလည်းဟိုဟိုဘယ်လိုကကြွားဝါတယ်လို့လည်းဖြစ်မှာဆိုကျွန်တော်အမြင်ကတော့ဟိုတခါလေးကျတော့ဟိုတဘာဝအတိုင်းရေးလိုက်တဘာဝအတိုင်းဆိုတာကတော့ဟိုလေတကယ်ခံစားပြီးတော့ရေးလိုက်တဲ့အရာပို့ပြီးတော့ကောင်းတယ်လို့ဟိုထင်တယ်ပေါ့ဟိုဖြစ်ရက်တွေဖြစ်တော့မှဟိုရေးတာလည်းတခါလေးဟိုပြီးပျောက်ကွယ်သွားတယ်တာပေါ့နော်ဟိုထားပါတော့ကျွန်တော်တို့ကဟိုကဘာမြင်ငြင်းညံ့ပါစေဆိုတဲ့တစ်ချေလေးထွေးနေရေးတယ်ဆိုရင်သူကသဘာဝအတိုင်းပဲရေးခဲ့တာပဲလေဒါပေမဲ့ကျွန်တော်တို့ဒီသဘာဝပတ်ဝန်းကျင်အပွဲတွေဆိုလဲဒီတစ်ချေလေးကိုသုံးရတယ်နောက်အခုလိုကိစ္စမျိုးဆိုလဲကျွန်တော်တို့ကဟိုစိတ်ထဲမှာအဲ့လိုမျိုးတစ်ချေလေးတွေသတိရတာပဲပေါ့နော်ဟိုပြီးခဲ့တဲ့ရေးပေးတွေတုန်းကလဲတစ်ချေလေးတွေကောင်းတာလေးတွေပေါ်ပေါက်ခဲ့ပါတယ်အဲအဲ့တော့အဲ့ဒါမျိုးလေးတွေကတော့ဟိုကြုံကြိုက်တဲ့လူပေါ့နော်တကယ်အဲအခုချိန်မှာတော့ကျွန်တော်တို့ကဘေးဒုက္ခလဲရေးပေးတစ်ခုတည်းမှာမဟုတ်တာနော်ဆိုတဲ့အခါကျတော့ဟိုအများကြီးဖြစ်နေတော့အဲဟိုကုညီကြတဲ့ဟိုကုညီရင်ကြတဲ့လူတွေမှာဟိုတည်းကအခက်ခဲတွေလည်းဖြစ်နိုင်ပါတယ်ကျွန်တော်တို့တချို့တွေလည်းဟိုလိုင်းပေါ်မှာအဲ့ရေးတဲ့ချင်းလေးတွေတခါလေးတွေ့ရတယ်ဟိုခံစားချက်လေးလည်းကောင်းတယ်နောက်သူတို့ကိုယ်တိုင်ဟိုအဲ့ဒုက္ခနယ်မြေတွေထဲမှာနေထိုင်ကြရတဲ့သူတွေလေအဲအဲ့တော့သူတို့ရေးတာတွေကလည်းပို့ပြီးတော့မနော်စစ်မှန်ပြီးတော့ကောင်းတယ်လို့ကျွန်တော်တို့ယူဆပါတယ်ကျွန်တော်တို့လည်းကြုံကြိုက်တဲ့အခါခုဘက်ကအကူအညီလိုတဲ့အခါမျိုးဆိုရင်တော့လေရေးပေးပြတာလေးရှိခဲ့ပြီပါဟုတ်ကဲ့ဒီအလုပ်တွေလုပ်တဲ့ခါမှာတော့ဟိုပါပေါ့နော်ကျွန်တော်တို့ဟိုလုပ်ရတဲ့အတိုင်းကဟိုဘလောက်ပဲကောင်းတာပဲလုပ်လို့ပေါ့နော်ဟိုတခါလေကျတော့အစိုးမြင်စရာရှုထောင့်လေးလည်းရှိတတ်ပါတယ်အဲတခါလေလုပ်ငန်းကိုစီစဉ်တဲ့အခါမှာအားနည်းချက်လေးတွေဖြစ်လို့ရှိရင်လည်းအဲကိုကဟိုခုတ်ရတလွဲရှာတခြားလေးတွေပေါ့နော်ဟိုကိုကကောင်းတာလုပ်ပေမဲ့လည်းအဲပြောခံရတာလေးလည်းရှိတတ်ပါတယ်အဲ့တော့တူးနဲ့တူးနားလည်ပြီးတော့ဟိုမြတ်တာထားပြီးတော့ဒီဖြစ်ရလေးတွေကိုအရင်ဆိုင်ဖြတ်သန်းကြပါလို့ကျွန်တော်ကလည်းအဲမြတ်တာရက်ခံပါတယ်ဟုတ်ကဲ့ကျေးဇူးပါနော်